ကချင်ပြည်နယ်ဖားကန်းမြို့နယ်လုံခင်ကျေးရွာအုပ်စုစံခါကျေးရွာအနီးမှာဂျိုရုအပိုင်းအစားတစ်ခုဒီကနေ့မွန်လွဲတနအိခွဲအချိန်လောက်ကကောင်းငင်ကနေပြုတ်ကျလာခဲ့တယ်လို့မျက်မြင်တွေ့ရှိလိုက်ရတဲ့စံခါရွာသားတွေစီကနေသိရပါတယ်ပြုတ်ကျလာတဲ့အပိုင်းအစားဟာပေပါလုံးထက်အဝကျယ်ပြီးတော့ပေပါလုံးထက်လည်းရှည်လျားတယ်လို့မျက်မြင်တွေ့ရှိသူတွေကပြောပါတယ်အခုဖြစ်စဉ်နဲ့ပတ်သက်ပြီးလုံခင်းနယ်မြေရဲစခန်းမှုနဲ့ဖားကန်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးထံဖုန်းဆက်သွယ်ခဲ့ပေမဲ့လည်းဖုန်းလက်ခံဖြေဆိုခြင်းမရှိခဲ့ပါဘူးအခုလိုဖြစ်စဉ်မျိုးကို2019ခုနှစ်ကလုံခင်းကျေးရွာအုပ်စုမော်စီစာကျေးရွာအနီးမှာပြုတ်ကျခဲ့မှုပါတယ်ရှင်